မြန်မာရဲ့စီစဉ်မှုဒိုင်ယိုထော်လင်းမှုကနေမှပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခုစိတ်တက်ခွန်အားဖြစ်စေမဲ့တချင်းများနဲ့တည်ဆူရှင်ပြိုင်မှုစတင်ပါပြီပထမဆုံးပြိုင်မဲ့ပြိုင်မဲ့ဝင်ကတော့ဒီတစ်ပတ်စိတ်ခွန်အားဖြစ်စေမဲ့အကျိုးပြုချင်းများမှာကျွန်တော်တည်ဆူမဲ့တချင်းလေးကတော့ဒေသရှင်လင်းလင်းရေးဆက်တည်ဆူထားတဲ့တမနီလေးပြန်ဆိုတဲ့တချင်းပဲဖြစ်ပါတယ်ဒူရီစိတ်ထားမှာနေရာဝဲအတိပညာနဲ့လမ်းပြရဲလေလေအကျိုးပြုတဲ့ချင်းလေးပေါ့နော်ကျွန်တော်တန်တဲ့အတီဆူရတဲ့အပေါ်မှာကျွန်တော်အရင်ပုံမြင်တဲ့လူသားတွေရဲ့အကျိုးအတွက်ပို့ပြီးတော့ကောင်းမွန်တဲ့ပတ်ဝန်းကျင်တစ်ခုကိုဖြတ်တန်းဖို့အကျိုးပြုတဲ့ချင်းလေးအများကြီးကိုကျွန်တော်ပို့ပြီးသဘောကျတယ်ပို့ပြီးတော့လည်းခုံမြင်တယ်ပို့ပြီးတော့လည်းစူပစ်တယ်ပေါ့နော်တမနီလေးပြန်ဆိုတဲ့ချင်းကိုကျွန်တော်တီဆူရမယ်ဆိုတော့ဒီတန်းကျွန်တော်အရင်ကြိုက်ခဲ့တဲ့ချင်းဖြစ်တယ်ချင်းထွက်ထွက်ချင်းလေးကကျွန်တော်ရင်ထဲကိုထိတဲ့ချင်းတစ်ခုဖြစ်တယ်ပေါ့နော်ချင်းနဲ့မှာပါတဲ့စာသားတွေရောအကုန်လုံးကအရင်ကနဲ့နေတယ်ကျွန်တော်နိုင်ငံအတွက်လည်းအရင်ကတက်ရောက်မှုရှိတဲ့ချင်းတစ်ခုလို့ကျွန်တော်ယူဆတယ်တချင်းကိုဆိုလိုက်တဲ့မျက်လုံးမဲလိုက်တာနဲ့ပြင်းမြင်လာတဲ့မျက်နှာလေးတစ်ခုရှိတယ်ပေါ့နော်အရင်ကလှပတဲ့မျက်နှာတစ်ခုရှိတယ်မျက်နှာလေးကိုမြင်လိုက်ပြီးတော့စာသားတစ်လုံးချင်းစီအားစသူကျွန်တော်ကိုပြောနေပါလားကျွန်တော်ဘယ်လိုကြင်ကြံနေထိုင်ရမလဲကျောင်းလူမျိုးတွေကျောင်းနိုင်ငံတွေအများကြီးတွေဘယ်လိုမျိုးတည်ပူရမလဲဆိုရဲအောင်တူတူတယောက်ကနေပြောပြနေတဲ့အစကလုံးတွေကိုကိုကပြန်ပြီးတော့ဟွန်ညွန်းနေရတဲ့အရာမျိုးဖြစ်နေတဲ့အတွက်ကြောင့်ဒီချင်းကကျွန်တော်တို့တော့အရန်ကိုကြီးကျယ်တယ်အရန်ကိုခံထားတယ်ဘောနော်အဲတူတူတစ်ဖက်မှာလည်းတိန်းဆောင်ဖြစ်သွားမှလည်းကျွန်တော်အရန်ကြောက်တယ်စာသားပေါ်ကိုဖွန်ညွန်းတဲ့အပေါ်မှာရောဒီလေးနဲ့မှုအပိုင်းတွေရောရောကြသွားမှောကျွန်တော်အရန်စိုးရင်လည်းအရန်လည်းဟိုစိတ်ထဲမှာလွန်ဆွဲနေတယ်ဘောနော်တခုခုကျွန်တော်ကြောင့်အမိုင်းရပါသွားမှအတမူးကျသွားမှကျွန်တော်အရန်ကြောက်တယ်ဘောနော်အဲ့လိုမျိုးစိတ်ကံစားကြအများကြီးဖြစ်နေပါတယ်အစမ်းမနဲ့ရာကောင်းမထင်ပြီးသေးပါသူအမြဲပြောပါတယ်မြတ်တာလေးနဲ့အတက်ကိုရှူပြီးဘာဘာသူအမြဲပြောပါတယ်သစ္စာရဲ့တောင်းပွားတီဆော်ပြီးရှောက်ပါသူအမြဲပြောပါတယ်အတော့မဖို့နိုင်တဲ့စိတ်ဓာတ်ရတဲ့အတိတ်မှမနေနဲ့ပြောပါတယ်လေသူတွေနဲ့သိခါတွေနဲ့ရှေးကိုချီစံပြောပါတယ်တမိုင်းဆိုတာကတို့တွေအကုန်လုံးမြဲတင်ယူဖို့ပြောပါတယ်จักขาลำตัวเย็นๆใส่ทาชาบาเดบ่ได้ทะนี่เดอมาปินเลเดตักกูมาชาบูสัดโลเดอดูอยู่ไหนบ่ไล่มาปีไหนเดลงาลาลาชีบาเดอบาบ่เพียงบ่คัดทำมาเดอาอินด้วยพี่ชีบาเดเอดูโกกันลัดซงหาเลเมตตาฤเนโมมันเชดูฤเยแลมมาอัญญุเมกบาเลกตะมณีเลปยาลีบาเกดูฤเยเมเดนซีนไนเมอะเปียวเนตูเมเปียวปยาเดดูฤเอ็งมาลาซีนไนเมซะกาฤตูเมเปียวปยาเดดูฤนากะมะล้วยไนอองเนอะลุฤตูเมเมကျူသာပါလေဒါဟာမန်တရားဒါရွေဟာမန်တရား Yeah yeah Oh memuire မြုံလို့ဘူးတဲ့မင်းရောသားဘူးလို့တဲ့ကန်ဆိုင်နေဖယားမဆိုင်ဘူးလေမင်းရောသားဘူးလို့လေမင်းရတဲ့ဘွယ်မလို့ဘူးမင်းရောသားဘူးလို့လေမင်းရဲ့တိုင်းဝိုင်း
ma sai mure me yo da bonore pa go pien mo katta mare a en lue pie shi bare le du go kan la pison hale mitta re ne mo ma che do ri ye la ma ma on yo me ka pa le ga ta ma ni le ya le ba kwe da ha man ya ချောက်ခါလမ်းမသွားမြေပြန်စိတ်ထားရှားပါတယ်ဘုံတိုင်းထနေတဲ့အမပင်လေတဲ့တက်ကူမချဘူးဆက်လို့တဲ့အတူယူနိုင်ဖို့လိုက်မမီနိုင်တဲ့နှလုံးသားလာလာရှိပါတယ်ဟောတို့ရင်းတဲ့လင်းစင်းနိုင်မဲ့အပြုံးတွေသူအမြဲပြုံးပြတယ်တို့တွေအိမ်မှာလာစင်းနိုင်မဲ့စကားတွေသူအမြဲပြောပြတယ် tamare a en lue pie shi bare le du go kan lat song ha le netta re ne mo ma che do re ye la ma ma on yo me ka ba le ga tam ni le pya le ba kwe bu la ra la kho da mya cha chin ma re เนี่ยสกาดานาท่องเจมาร์เรอุละซะเปียวไปบ่าวเปียอุละอะคุณน่ะปုံซันเนี่ยอะคุปုံซันเนี่ยลงอ่ะไม่ถูกหรอกเนาะอะคุณน่ะอาชีอ่ะไตปုံลิ้นเนี่ยโซอ่ะล่ะมุไลอโกล่ะล่ะมัวบูดิมัวบูอ่าลงอ่ะสตรองมั้ยเนาะลงอ่ะไก่ล่ะ บ้ามาเปียวซะไม่ very good might it ทีมาดูมา ซื้อบ่าวล่ะโอเคแม่หมอเปียวไปบ่าวเปียมูลากว่าป่ายเนี่ยสู้ตั้วไล่ตาดอกช่องต่นน่ะบ่อมารุเปียวอย่าซะไฮโนดิสู้ตั้วตาจิ๊ดๆเล็กๆน่ะถั่วลาได้อเมญตันนี่โหจ่ายตาอะมาจริงๆอ๋อกับเลฟเนี่ยไรท์เนี่ยดีเบดันเนี่ยญาตันเนี่ยโหตัวสู้อ่ะอะลิ ဆဲခါကြတော့ဘယ်လန့်ညီတယ်ဆိုတာဆိုသွားတယ်အမြင့်တန်နေဦးတော့သဘောကြပါပေါ့အမအဲ့လိုမျိုးစနစ်တကျနဲ့အတန်ကိုစထရောင်းဦးလက်ပြောတဲ့ဟာပေါ့စထရောင်းဖြစ်တယ်ဆိုတာတန်မာတဲ့အမြင့်တန်ကိုတစ်တစ်လက်လက်နဲ့ရင်ထဲကနေထုတ်ပြီးရဆိုတာလीထီရဟာထီရဒီလိုမျိုးတူမှာဟုတ်ကျေးဇူးတင်ပါဘုမမကျေးဇူးပါမဖြူပြောပြပါဦး ဦးလန်းနဲ့မမော်နေကပြောဆရာရှိရပြီးပြောသွားပြီးဆိုတော့အမနောက်အမြင်လေးတစ်ခုကနေချင်းကပ်ပြီးတစ်ခုပြောမယ်နော်တားဆိုသွားတဲ့ဟာကိုအမကမန့်ပေးတယ်ဆိုတာမျိုးထက်ပေါ့နောက်တစ်ခုကနေပြောမယ်မူလအဲ့ဒီတစ်ချင်းဆိုတာအမဂျေဇုတင်တယ်တားကွန်ဆက်မိတယ်တားတာဝင်ကြည့်တယ်ခါလီကြရင်ဒီတစ်ချင်းဆိုခဲ့ရတယ်အရန်ကုန်ယူရင်ဟုတ်ရှင် အရန်ကုန်ယူရဲလို့ဒီတစ်ချင်းဆိုတာတည်ရဲ့ဂျေဇုတင်တယ်တခါလေကြရင်တချို့တွေကထင်ကြတယ်လीအနုပညာသမားတွေဆိုတာဘယ်မလိုက်ရဘူးတဲ့ဒါပေမဲ့အနုပညာသမားဆိုတာဘယ်လိုက်ဆရာမလို့ဒါပေမဲ့အမှန်တရားဘက်ကတော့လိုက်ရတယ်သူ့ဘက်ကိုယ့်ဘက်တွေမဟုတ်ဘူး
အမှန်တရားဘက်ကလိုက်ရတယ် concept မိရတယ်တောက်မှစိတ်ချပြီဒီလိုကနေအပြည့်ကျေးဇူးတင်ပါတယ်ဒါနဲ့ကျေးဇူးတင်ပါတယ်ခင်ဗျာနေ့လေးပို့ပေးဖို့ပြောပါခင်ဗျာမြန်မာတွေကိုကြည့်ရှုအပ်နေတဲ့မြန်မာတိုင်းနိုင်ငံလုံးကပြည်သက်နဲ့တက္ကသိုလ်လုံးကပြည်သက်တွေနေနဲ့မူလာကိုဖို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ voting number က777710ဖြစ်ပါတယ်ခင်ဗျာကိုကြိုက်နေတဲ့ပြိုင်ပွဲရဲ့ voting number ကို SMS ပေးပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာ idea ရဲ့ official Facebook page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာဒါကြောင့်မူလာကိုဖို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ voting number က777710ဖြစ်ပါတယ်ခင်ဗျာဆက်လက်ရှင်မြိုင်မဲ့သူကဘသူဖြစ်မလဲဆိုတာကြည့်လိုက်အောင်လားခင်ဗျာသမီးဒီဘက်ဆိတ်ခွန်အဖြစ်စီတော့ကျိုးပြုတဲ့ချင်းနေတယ်မှာသမီးဒီဆိုမဲ့တဲ့ချင်းကတော့တီးရီသူခမိန်လိုက်ရထားပြီးတော့တီးဆိုဦးဇော်ဝင်းထုတီးဆိုထားတယ်ကောင်းငင်မင်းမေးဆက်ချင်းနေပဲဖြစ်ပါရှင်မင်းမေးတာชื่ออเมทะชินบ่เนาะอเมชื่อเนี่ยตุ้มมาคว้าได้ชื่อแต่ต้ามาตุ้มนี่มาดาคว้าได้ชื่อแล้วเนี่ยขันษาจินในเนี่ยได้ไต่ใส่เนี่ยพี่ก็แม่มิ้นก็เลยยังฉิดเตตุ้มเดียวนี่เลยบ่เนาะดิชื่อสวยได้จ้ะหมดยังวันตาบาเลยจูบอยู่ทะชินเนี่ยตุ้มด้วยปูภิ่อปูภิ่ออ้ายะเหมือนโนตุ้มชินเนี่ยบ่เนาะปูภิ่อเลยสวยอ่ะซิมิเยตักก็เลยยังเหงื่อที่รออฉิดทะชินนี่ဆိုလို့ရှင်ဒါเนเน่ขันษาตะวงเนเน่ย่อเลยบ่เนาะอีปัดเนี่ยဆိုလို့ရှင်ตะชิ้นตะปုတ်ပဲแจ่ได้ตะปုတ်ပဲดิဆိုရှင်မြန်ရရေบ่เนาะဒီတစ်ဘက်ကကြာတော့ตะชิ้น2ปုတ်ဆိုတော့ษาသားတွေလည်းပူပြီးတော့แจ่ရမယ်บ่เนาะเทคนิคအပိုင်းကြီးตะปုတ်เนี่ยตะปုတ်ကလည်းပုံစံကြီးอ่ะလုံးဝကွဲတယ်အဲ့တော့သမီးမှာ mood ကလည်းตะปုတ်เนี่ยตะปုတ်ကလုံးဝကွဲတယ်ဆိုတော့ mood ကိုလည်းခုနဲ့တစ်ခုနဲ့မတူအောင်လို့ခွဲပြီးတော့ဗောနော်အဲ့လိုမျိုးထည့်ရမယ်ဆိုတော့သမီးမှာအခက်ခဲတွေနဲ့အများကြီးရှိတယ်ဒါတွေကအကျွေ့ကြုံနေတဲ့ကုအတွက်အများကြီးရတယ်အားကြောင့်မလို့အကောင်းဆုံးကျိုးဆက်တော့ပါမယ်ဒီတချင်းလေးကကဘာပေါ်မှာရှိတဲ့အမေတွေအားလုံးနဲ့လည်းသက်ဆိုင်မယ်လို့ထင်ပါတယ်အမေတွေရောချစ်တဲ့ဒါသားတွေသမီးတွေရောသားသမီးတွေရောချစ်တဲ့အမေတွေရောဒီတချင်းလေးကိုအကောင်းဆုံးခံစားပြီးတော့နားထောင်လို့ရအောင်လို့သမီးအကောင်းဆုံးဒီဆိုပြီးတော့ရှင်းပြတော့ပါမယ်လို့ပြောချင်ပါတယ်သမီးရဲ့မမေလည်းဒီတချင်းလေးကိုသမီးဆိုတဲ့အချိန်မှာအရင်ပဲဘောနော်သူအရင်နဲ့ဝတ်တာမယ်အရင်လည်းပီတိဖြစ်မယ်လို့ထင်ပါတယ်အားကြောင့်မလို့အလုံးမဲ့ဒီတချင်းလေးကိုစောင့်မျှော်ပြီးတော့ရှင်းပြကြပါလို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်ကလေးတယောက်ရဲ့ကောင်းငယ်ချဲ့ရဲ့ခဲစီခွေအေးချမ်းမှုI'm not afraid to die.
မြတ်ပြူတော်လက်ခုပ်တံများကြားကြပါရစေ။ဟုတ်ကဲ့မမောပြောပြပါဦးခင်ဗျာ။သမီးအမြတ်ပြူလေးကိုမပြောခင်အာဆရာအုပ်မတ်ထရစီကျေးဇူးအများကြီးတင်ပါတယ်။ Thank you ဆရာအုပ်ကရဲ့မတ်ထရစီတဲ့ Two Hybrid Music Band ကိုလည်း Thank you so much မထင်လိုက်ဘူးကြည့်ချင်းလိုက်မယ်လို့မထင်လိုက်ဘူးအငိုက်မိသွားတယ်ဟဲ့ဆိုပြီးတော့လို့ဖြစ်သွားတကယ်ပဲသမီးဟမ်ဘာပြောရလဲအမတ်တူမတ်တူမတ်တူချစ်စရာလေးနာမည်လေးอ่ะသမီးကတချင်းဆိုကောင်းတယ်ဆိုတာကိုကောင်းတယ်လို့ပြောတော့ထပ်ခါထပ်ခါကောင်းတယ်ပြောတယ်လို့ဖြစ်နေတာပေါ့နော်သမီးကတချင်းဆိုတာလဲကောင်းတာဟိုသမီးမှာအတန်ကောင်းတယ်ဆိုတတ်တယ်တချင်းပေါ်မှာလဲစီမျောပါဝင်မှုရှိတယ်နှလုံးသားလဲပါလာပြီအရွယ်ရောက်တဲ့အလှတရားလေးကလဲတပတ်တက်တပတ်ပူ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 ပြီးတော့ထင်ရှားလာပြီဒီနေ့ဆိုဘလောက်လှလဲချစ်စရာကောင်းလဲဝတ်ထားလေးကလူကြီးပေါက်ဆလေးကြာနေတာပဲအပြူမပေါက်ဆလေးအင်းသောအမေနဲ့ပတ်သက်တဲ့တချင်းဆိုကတော့ကျေနပ်ပြီးတော့ပီတိဖြစ်တာနားလဲတာပေါ့သူ့မှာရင်ထဲမှာထည့်ထားစရာ1500မရှိဘူး928မမေပဲရှိရဲဆိုတော့အဲ့ဒါသူ့ကိုဇွတ်တင်ပေးထားတာသမီး928ကိုဟိုတစ်ပတ်အောင်ပြောလိုက်တယ်သမီးတူတော့မတူ1500နဲ့928မတူတာတော့အမှန်ပဲဒါပေမဲ့ခလေးကိုဇွတ်ပြောတယ်လို့တော့ဖြစ်မှာလဲကြောက်တယ်တခုခုဆိုရင်သူ့ရဲ့မမေကဆရာမဘာလို့တင်ပေးနေရလဲဆိုဖြစ်မှာလဲစိုးရင်ရသေးရဲ့ဒါပေမဲ့သမီးစူးစားတော့လဲတွေးရတယ်အဲမမေတချင်းလေးနဲ့ဆိုတော့သမီးကဟတ်နေရပေါ့သမီးကောင်းဆုံးဆိုတာကိုလဲတွေးတယ်အမကျေနပ်တယ်ဒီနေ့ဒီချိန်ဒီနေရာမှာဒီအစ်စ်မှာကလေးတွေအားလုံးရဲ့တီးဆိုဖြောပြမှုကမတို့နှလုံးသားတွေတော့ထိတာတော့အမှန်ပဲဂုဏ်ယူတယ်သမီးဟုတ်ကဲ့ကျေးဇူးပါတယ်ကျေးဇူးပါမမဟုတ်ကဲ့မဗျူပြောပြပါဦးဗျာခုနလိုပဲနော်မမော်နဲ့ဦးလတ်နဲ့က technical ဘိုင်းဆိုင်ရာတချင်းဆိုတဲ့အပိုင်းကိုပြောလိုက်မယ်နော်မမဘာလို့အဲ့လိုလေးပြောဖို့ရွေးချယ်ရလဲဆိုတဲ့အခါကျတော့မမစိတ်ထဲမှာမောင်လေးတို့ညီမလေးတို့ကိုတခြားသောနေရာလေးကနေချင်းကပ်ပြီးအမြင်လေးကနေပြီးတော့ဟိုပြပြ sharing လုပ်ပေးချင်တာလေးတွေရှိလို့မမဒီတစ်ပတ်ပဲဒါပြောလို့ရကြတော့မှလीเนาะနောက်တစ်ပတ်တော့ပဲရှိတော့တယ်ဆိုတော့တကယ်တော့သမီးရဲ့အနေထားမှာသမီးကအဲ့ဒီစာသားထဲမှာမေမေရဲ့သမီးနိုင်နေမေမေရဲ့ရှင်ဆိုင်ပွဲတိုင်းဆိုလို့ရနေပြီသမီးလိုပြောင်းဆိုရင်လေသမီးကဘယ်သူမှကဲ့ရဲ့ဝေမံပြစ်တင်ရှုံချလို့မရဘူးဘာဖြစ်လို့လဲဆိုတော့သမီးကအေးမြဖြူမလို့မေမေရဲ့အာမန်တွေသမီးလေးရဲ့သွေးတွေကိုစီးဝင်ဘာလို့မဆိုလဲဆိုလို့ရနေပြီပဲနောက်တစ်ခါကြာရင်လို့ဆိုနော်ဟုတ်ဟုတ်ကိုတချင်းလုတ်ပစ်လိုက်ဟုတ်အလို့လုံးလို့လေအရှိရဥညိထွကြီးကစိတ်ဆိုးမှမဟုတ်ဘူးဘာသာတော့အင်မတန်ပြည့်ဝတဲ့ဂီတပညာရှင်အနုပညာရှင်ကြီးဟုတ်တအားတို့သမီးတို့တွေကိုစွားတဲ့တချင်းလေးတွေကိုကိုပုံစံနဲ့အလှပဆုံးဖြစ်အောင်လို့ကိုနဲ့တသွေးတသားနဲ့စီစံသွားအောင်လို့စုံနိုင်တဲ့ဟာအပေါ်မှာ तू ကကြည့်ပြီးတော့ပီတိဖြစ်နေမဲ့သူမျိုးကြီးဟုတ်အဲ့ဒါကိုအမတို့ယုံကြည်တယ်ဟုတ်
ဟုတ်ပြီနော်ဟုတ်အဲ့လိုလေးတွေလုပ်လို့ရတယ်အမအကြံဉာဏ်ပေးတာ sharing လုပ်တာပါဟုတ်သမီးလေးတွေထပ်ပို့ပြီးတိုးတက်ပါစေဟုတ်ကဲ့ရေစနေပြပါစေကျေးဇူးပါမဖြူဦးလက်ပြောပြပါဦးခင်ဗျအခုနရှေ့မှာဆိုရတဲ့အေးမြဖြူရဲ့မြန်မာသံနဲ့အခုလက်ရှိဒီ modernize ဖြစ်တဲ့ beat ပေါ်မှာရေးထားတဲ့ဆင်းဆိုတဲ့ပုံစံလုံးဝတခြားစီပဲနော်လုံးဝကာလာနှစ်ခုကိုဒီညတွေ့လိုက်ရတာပေါ့ခါတိုင်းညဆိုတော့တပုတ်တည်းဆိုတဲ့အချိန်မှာတော့မသိဘူးကွာအဲ့တပုတ်ပေါ်မှာပဲအဲ့ကာလာကိုမြင်ရတော့ဒါပေမဲ့ your variation the tones and color of the music ကဒီညအရန်သိတာပါဟုတ်တယ်ဟုတ်ဆိုတော့ဒီသချင်းမှာဥလကြိုက်ဆုံးနေရလေမေမေရတာရီဒါအဲ့ဒီ feeling ကကြောက်စရာကြီးပါမိုက်တယ်အာဒီတမရဲ့လေဘယ်လိုဘယ်လိုပြောမလဲဆိုလို့ရှိရင်ကျွန်တော်တို့ကပြောပြောတာအင်းမြဖြူကအဲဘယ်လိုပြောမလဲ emotionally နည်းနည်းလုံနေတယ်လို့ဘာညာကျွန်တော်တို့ကပြောနေတာပေါ့နော်ဒါပေမဲ့ဒီညာကျွန်တော်တို့တက်ပြီးကြင်ပြရတာကြီးအဲ့ဒီ expression ကြီးက chorus မှာချက်ချင်းမျက်နှာကြီးကပြောသွားမေမေယူတောင်းဝါ Thank you အဲ့ဒါရမိုင်း Thank you so much very nice ပါတကယ်ပါ Thank you ကျေးဇူးတင်ပါတယ်ဟုတ်တယ်ကျေးဇူးတင်ပါတယ်ညီမလေးပို့ပေးဖို့ပြောမြန်မာအရံကိုကြည့်ရှုအပ်နေတဲ့မြန်မာတနင်္ဂနွေလုံးကပရိသတ်နဲ့တကဘာလုံးကပရိသတ်တွေနေတဲ့အင်းမြဖြူကိုပုတ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ body number က7771111ပဲဖြစ်ပါရခင်ဗျာကိုကြိုက်နေတဲ့ပြန်မုံရဲ့ body number ကို SMS ပေးပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာအိုက်ဒီရဲ့ official Facebook page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာဒါကြောင့်အင်းမြဖြူကိုပုတ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ body number က7771111ပဲဖြစ်ပါရခင်ဗျာနောက်ထပ်ရှင်မြိုင်မြေပြန်မုံဝင်ကတော့အလုံးဝမင်္ဂလာပါညီမနာမည်ကအစတာတချင်းဆုံဖြစ်ပါတယ်ဘက်စိတ်ခွန်အားဖြစ်စေမဲ့အကျိုးပြုတချင်းများတဲ့မှာဒီဆိုရှင်ပြိုင်မဲ့တချင်းလေးရကြတော့တေးရေးဆရာဆိုင်ခန့်လက်ရေးထားပြီးတော့ဆိုင်တစ်ဆိုင်တည်ဆိုထားပြီးတော့နေသစ်ဆိုတဲ့တချင်းလေးဖြစ်ပါတယ်ရှင်ဒီနေရာအထိရောက်လာဖို့အတွက်ကိုအကျိုးစားရဆုံးကကြတော့စိတ်သက်ပိုင်ဆိုင်ရပါတော့ဘယ်လိုပြောမလဲကိုလှုပ်တဲ့အရာကိုပဲ focus လုပ်တယ်အဲ့လိုမျိုးတခြားလူပါလှုပ်လဲပါလှုပ်လဲဆိုတာထက်ကိုပါလှုပ်လဲဆိုတာကိုပဲအဓိက focus ထားပြီးတော့အများကြီးကြိုးစားခဲ့ရပါတယ်လို့ဟောအခုလက်ရှိခန်းစားချက်ကကြအရင်ရင်ခုန်တယ်ဗောနော်ဘာလို့လဲဆိုတော့ဒီတစ်ဆင့်သာဖြစ်ကျွနိုင်မှာဆိုလို့ရှိရင် finalist ရောက်သွားတော့မှာဗောနော်အဲ့ဒီတစ်ပတ်ကကျတော့တချင်းကနှစ်ပုတ်ဆိုတော့ပိုခက်ခဲတာကြစာသားညီမစာသားအရင်မှတ်ထားရတာဘယ်လိုပြောမလဲအရင်အခက်ခဲဖြစ်တယ်အခုကကြနှစ်ပုတ်ဆိုတော့ပို့ပြီးတော့အားထောက်ပြီးတော့ကြိုးစားမှာပေါ့ဟုတ်ညီမဒီလိုမျိုးအချိုးပြုတ်တချင်းကိုဆိုရတဲ့အခါမှာပေါ့နော်စာသားလေးရယ်ပြီးတော့သူရဲ့တန်စင်လေးကအရင်ဘယ်လိုပြောမလဲနားထောင်လိုက်တာနဲ့တခုခုမလုတ်ချင်တဲ့လူတော်မှအဲ့လိုမျိုးလုတ်စေချင်တဲ့စိတ်ဖြစ်ပေါ်လာစေပေါ့နော်ညီမကိုယ်တိုင်လည်းခံစားရတာအဲ့ဒါကြောင့်အိမ်မက်ဆိုးကြီးကနေပြီးတော့နှုတ်ထလာတဲ့အခါမှာအင်အားအစ်စ်တွေမွေးရနေပြီးတော့ဒီနေ့တဲ့ဟာအောင်မြင်ခြင်းရဲ့ခြေတလန်းကိုစတင်တဲ့နေ့အဲအကြောင်းမလို့ညီမဒီသချင်းလေးကိုသူများကလည်းဟိုအားပေးရကြတယ်လို့ညီမလည်းဒီသချင်းဆိုချင်းအဖြစ်အရင်ခွန်အားရတယ်လို့ဟုတ်ကိုယ့်ရဲ့အဖူးခက်တော့မှဆိုလို့ရှိရင်အရင်နမေကြီးရဲ့သချင်းပေါ့နော်အဲ့ဒါတွေကိုဒီနေ့ဒီအချိန်မှာညီမကနေပြီးတော့ဒီဆိုခွင့်ရတဲ့အတွက်အရင်လဲဂုဏ်ယူရဲပြီးတော့ဒီသချင်းရဲ့အနှစ်သာရကိုပြပြဝဝရှိအောင်လဲအခုစူးစမ်းပြီးတော့ဒီချေရုံးနဲ့လေ့ကျင့်နေပါတယ်လို့မယ်လည်းတော့အချိန်ကြီးကကျတော့တန်းတော့အရင်ကထက်တော့အရင်စကားပြောနိုင်သွားပြီးအတန်းကလည်းအရင်ကောင်းလာပြီဒါပေမဲ့ကျမကြီးကိစ္စကကျတော့အဲ့ blood pressure ကျရလေတခုပဲအရင်တခြားတော့တောင်းမိပါပဲလို့အရင်ကောင်းသွားပြီမကိုဒီနေ့ဒီချိန်ထိဟိုပြီးရင်ပြပါနဲ့ဗိုလ်တင်နေပေးကြတယ်နေမကောင်းတာတော့မှပေါ့နော်ပျောက်စီနိုင်တဲ့အထိခွန်အားတွေပေးကြတယ်ရက်တီပေးတယ်ဆိုတော့စကားသံတွေပဲကြားရတယ်ညီမအကောင်းဆုံးစူးစမ်းပြီးတော့သွားပါမယ်ဒီအချိန်မှာဗိုလ်တင်ကလည်းအဓိကကျတာဖြစ်တော့ကြောင့်မို့လို့ဗိုလ်တင်လေပေးကြပါလို့ဒီကနေပြီးတော့တောင်းဆိုချင်ပါတယ်ရှင်Thank you.
Esther တို့ ਲੱਗੋ ਤੁਮਿਆ ਚਾ ਜੀ ਮਾਰੇ Okay Matthew ਜੋ ਵੀ ਬਾਉਂ ਬਿਆ Esther ਨਿਮਾ ਲਈ ਹੋ ਨਿਮਾ ਲਈ ਅਟ ਦੀ ਨੀ ਆ ਇਮਟਨ ਚੈਲੰਜਿੰਗ ਫਿਟ ਟੈ ਨੀ ਨੋ ਹੋ အခုဒီသင်းလေးဆိုလို့ရှင်လေတမိတို့ challenge ကြီးအများကြီးနဲ့တမိလို့ရတယ်မင်းတမိအကောင်းဆုံးဖြတ်ကျော်နိုင်တယ်အနှိမ့်တန်လေးလည်းပေါ်ရင်အမြင့်တန်လေးကိုပွင့်ပြီးထွက်ပြီးဆူသွားတာများဆူးရှပြီးတော့ပေါ်လွင်းပြီးတင်းရှင်းပြီးတော့လှလိုက်တာကျေးဇူးတင်ပါတယ်နော်တမိတို့တောင်းဝင်ကြီးရယ်ဆိုတာသိတယ်ဒါပေမဲ့တမိဒီဒုတိယတစ်ပုတ်မှာဆိုလို့ရှင်တမိတတော်ကိုဟိုအပြည့်အဝကောင်းကောင်းမွန်မွန်တမိလှုပ်သွားနိုင်တာကိုမှတွေ့ရတယ်အဲ့လိုမျိုးလည်းဖြစ်နေရမယ်ဒါကဒီအဆင့်ဒီနေရာတွေမှာမလို့ဒါသမီးတို့ကဒါရှိပြီးသားသချင်းတွေကိုစူဝါတဲ့အနေထားလေးပေါ့နော်တကယ်တမ်းသမီးတို့ဒီလောကရဲ့ဝင်သွားတဲ့အခါကြလို့ရှင်အမှုပညာလုပ်တွေလုပ်တဲ့အခါကျရင်ဒီလိုပဲသူများသချင်းတွေပဲထိုင်ဆိုနေကြမှာမဟုတ်ဘူးလေဟုတ်ဟုတ်တယ်မလားကိုယ့်ရဲ့ကိုယ်ပိုင်သချင်းတွေကိုယ့်သချင်းတွေနဲ့အစ်စ်တွေနဲ့ဒီလောကရဲ့ကိုဝင်ကြမှာအဲ့တော့အဲ့ဒီခါကျလို့ရှင်လေအရေးကြီးတဲ့ဟာတစ်ခုကအခုတည်းကအမတို့ကပြောထောင်ပေးတယ်ဆိုတာအဲ့ဒါတချင်းဟောင်းတွေကိုပြန်ဆိုရတဲ့အခါမှာလေကိုယ်ပုံစံလေးတွေဖြစ်အောင်လို့လုပ်ရမယ်အဲ့ဒါကိုကျင့်ပေးခြင်းအပြင်ကိုယ့်ရဲ့ကိုယ်ပိုင်ပုံစံနဲ့တချင်းတွေကိုလုပ်တဲ့အခါမှာအဲ့ဒီတတ္တိကိုမွေးပေးပြီးသားဖြစ်တယ်ဟုတ်ကဲ့เนาะအဲ့ဒီဟာကိုဒါပြုထောင်ပေးပြီးသားဖြစ်တယ်လို့အမတို့ကယုံကြည်တယ်အဲ့ဒီအတွက်ကြောင့်ဒီတချင်းဟောင်းတွေကိုပြန်ဆိုရတဲ့အခါမှာလေတမီးတို့ရဲ့ပုံစံကိုမြင်ကျင်တယ်လို့အဲ့ဒီအားပေးမှုကိုအမတို့ကအများရန်လုပ်တာဟုတ်เนาะတမီးဒီထက်ပိုပြီးတော့တိုးတက်ပါစေဟုတ်ပြင်စင်နဲ့ပြည့်ပါစေရှင်မဗျူကျေးဇူးတင်ပါတယ်ဦးလက်ပြောပြပါဦးခင်ဗျာเอสราโอเคอใจซုံးเนี่ยอะไรอยู่ပြောมั้ยล่ะฮะดีนี่ติหาดูกูสวยหาก็เลยกูที่ซ่ายสวยแก่แห่หาเอาจ้ามาไลฟ์สวยเลยดูสิเราก็เลยดีทะชินซုံးနေจ้าเว้ยดิแต่ไอ้ดีนี่อติหาก็ออริจินัลมูยินอสุรเนี่ยเอ็กซ์เพรสชั่นอยู่ไล่ပြီးတော့ดูกูสวยหาเลยอ่ะเอสราหาဖြစ်เนี่ยအဲ့ဒါတော့ကတော့ share ပဲအဲ့ဒါမိုက်တယ်ဗျာအဲ့နေရာလေးရဲ့နောက်လမ်းဟောင်းစမသွားဘူးမအဲ့နေရာလေးရဲ့လုံးဝကြွေတော့အဲ့တော့ variation ကိုပိုင်အောင်ဆိုနိုင်တဲ့ Esther ဖြစ်ပါတယ်လုံးဝ respect ဟုတ်ကျေးဇူးတင်ပါတယ်ဘိုးကြီးအောင်မြင်ပါစေဟုတ်ကဲ့ပေးရစင်းနဲ့ပြည့်ပါစေရှင်လက်ကျေးဇူးပါမမောပြောပြပါအောင်ဗျာသမီး Esther ဟုတ်ကဲ့တမိဘာဖြစ်နေရလဲဆိုတော့အမအတိအကျတော့မပြောနိုင်ဘူးဒါပေမဲ့အမရင်ထဲမှာတခုတော့ခံစားနေရတယ်Esther ဟုတ်မနေဘူးဟုတ်မော်နီတာမလာလို့အေးတခုပဲအမသိတယ်အဲ့ဒါလေအမနှလုံးသားနဲ့ခံစားနိုင်တယ်တမိကိုကြည့်ပြီးတော့Esther you are missing something တိလာဆိုတော့ဒါတော့ကိုယ့်ကိုအတိဆုံးမဲ့နေမှာပဲလေဟုတ်ကဲ့တမီးရဲ့ nature တဘာဝတမီးရဲ့အတန်ရဲ့တဘာဝလှတယ်ဆိုတော့ဘလို့တချင်းမျိုးမဆိုလာရင်လှအောင်ဆိုနိုင်တဲ့အရေးချင်းတမီးမှာအပြည့်အဝရှိရယ်ဆိုတော့တမီးရဲ့အသိရဲ့ကိုတချင်းဆိုပြီးဆိုတဲ့အချိန်ကျရင်ဘယ်အရာရဲ့အနောက်ဆက်ကိုမှဝင်မလာအောင်လို့ထပ်ပြီးတော့ခိုင်ခိုင်မာမာတားဖို့ရင့်ကျက်အောင်လို့နည်းနည်းလေးထပ်စူးစမ်းလိုက်ရင်စောစောကအမဖြစ်ရတဲ့ခံစားချက်မျိုးဖြစ်တော့မှာမဟုတ်ဘူးဟုတ်အမကောင်းကောင်းနားလဲတယ်စင်မမဆိုပြီးဆိုမတို့မော်ဒီတာမကြရင်ညနာလေးပြတ်နေပြီအဲဒါတွေပေါ့နော်ဆိုတော့ပြန်နားဟန်လို့မသိဘူးလေပြိတ္တကဒါတွေမသိဘူးဒါမှကြားနေရကိုပဲမကြားနေရဟုတ်ဆိုတော့အဲ့ဒီနေရာမှာတော်တော်ခက်ခဲပါတယ် struggle ဖြစ်ရအမအများကြီးကိုချင်းစားတယ်သမီးကိုဆိုတော့ဒါကြောင့်လဲမလို့ခံစားရလို့ထင်တယ်ဆိုတော့ဒီနေ့သမီးဆိုသွားတာအကောင်းဆုံးဆိုသွားတာကိုတွေ့ရတယ်အမအတိုက်တဲ့နေရာလေးရတော့သမီးရဲ့အမြင့်တန်လေးတွေတိတ်လှတာပဲဟုတ်ကဲ့စူးပြီးတော့ဆောမဖြစ်ပြောသွားသလိုအဲ့လိုမျိုးဥလက်ပြောသွားသလိုသမီးရဲ့အမြင့်တန်လေးကိုကစူးပြီးတော့ထွက်လာပြီးတော့လေနားထောင်ရတဲ့သူရဲ့နှလုံးသားကိုဟိုတိတ်ပိုက်နိုင်တာပေါ့နှလုံးသားကိုထိတာဟုတ်ကဲ့နော်အဲ့လိုမျိုးသမီးမှာသမီးရဲ့အတန်မှာညှို့တက်ပါတယ်ဆိုအဲ့ဒီဟာလေးတစ်ခုကတော့တကယ်တန်ဖိုးရှိရဲ့သမီးလမ်းလျှောက်ပုံအားစအရင်အရင်အပတ်တည်းထက်ဟိုးစပြီးတော့တွေ့ရတဲ့အချိန်ထက်လမ်းလျှောက်ပုံတွေလည်းပို့ပြီးတော့ရဲရင်ပြီးတော့ကြော့မော့နေတာပဲဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပို့ပေးဖို့ပြောရအောင်
မြန်မာတွေကိုကြည့်ရှုအပိနေတဲ့မြန်မာတနိုင်ငံလုံးကပြည်သူနဲ့တကမ္ဘာလုံးကပြည်သူတွေနေနဲ့အစ္စတာကိုပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ဖုန်းတွေနံပါတ်က7770808ဖြစ်ပါတယ်ခင်ဗျာ။ကိုကြိုက်နေတဲ့ပြည်မောက်ရဲ့ဖုန်းတွေနံပါတ်ကို SMS ပေးပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာ ID ရဲ့ Official Facebook Page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။ဒါကြောင့်အစ္စတာကိုကြိုက်နေတဲ့လို့ပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ဖုန်းတွေနံပါတ်က7770808ဖြစ်ပါတယ်ခင်ဗျာ။ခဏနေရင်တော့ဘက်ဂျမင်ဆွန်ရဲ့တီဆိုရှင်မြိုင်မှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာ။ရပြီ။ကျွန်တော်တီဆိုမဲ့တချင်းလေးရတော့ဒီအောင်ကိုမြင်ရတာထားပြီးတော့တီဆိုဘူဖြူဟန်ထွန်းအေနောင်းကိုအောင်လှိုင်ဦးမော်တအူအဆိုင်ပူဆိုးတို့တီဆိုထားတဲ့ကဘာမြင်အတွက်တချင်းဆိုတဲ့တချင်းလေးဖြစ်ပါတယ်။စိတ်ခွန်အားဖြစ်စေမဲ့အကျိုးပြုတချင်းကိုဆွေးရမှာကိုကျွန်တော်အရင်ကုံယူမိပါတယ်။သူများတွေအတွက်ခွန်အားပေးတဲ့သူချစ်ချင်တာကျွန်တော်ဆန္ဒပါကျွန်တော်ရထားတဲ့တချင်းကလည်းကဘာမြင်အတွက်တချင်းဆိုတဲ့တချင်းလေးဖြစ်တယ်။ဒီတချင်းကအတိတ်ပဲအရင်ကောင်းတယ်။တခုခုလုပ်ပြီးဆိုရင်လူတိုင်းမှာရွေးချယ်စရာအများအားအလန်းရှိတယ်။အဲ့လန်းကိုကျွန်တော်ရွေးတက်ဖို့လိုတယ်။ကျွန်တော်တို့အတ္တတွေကိုချာထားပြီးတော့လူတွေကိုချစ်တဲ့စိတ်နဲ့အလုံးအတွက်ကောင်းမဲ့လန်းကိုရွေးဖို့ကျွန်တော်တို့အတွက်လိုအပ်ပါတယ်ခင်ဗျ။ကဘာမြင်အတွက်တချင်းမှာဆိုရင်ဆလုံးကအများကြီးရှိတယ်။ပြီးတော့သူတို့ရဲ့အတိတ်ပဲတွေလည်းနည်းနည်းလေးလွဲတယ်ဆိုရင်အတိတ်ပဲကပြောင်းသွားတယ်။အဲဆိုတော့ကျွန်တော်တို့အများကြီးစူးစမ်းဖို့လိုတယ်။ artist ရှေ့ရောက်တည်ဆူထားတဲ့တချင်းဆိုတော့သူတို့ကူပိုင်ဟန်အနေနဲ့တချောင်းချင်းစီကိုသူတို့ color ချဲထားတဲ့တချင်းဖြစ်တယ်။အဲဒီ color အမျိုးစုံနဲ့တည်ဆူထားတဲ့တချင်းကိုကျွန်တော်အတန်း color လေးနဲ့ဆွေးရမယ်ဆိုတော့နည်းနည်းတော့တာဝန်ကြီးပါတယ်ဗျာ။ဒါပေမဲ့ကျွန်တော်အတက်နိုင်ဆုံးစူးစမ်းပြီးတော့ရှင်ပြိုင်သွားပါမယ်ခင်ဗျာ။တချို့ကများတော့ဖို့အလေးထားတယ်တချို့ကအာငင်းနေကြစေလူတော့လူတွေပဲတချို့ကအတားကူရွှေချထားတယ်တချို့ကများနေသူဝင်များကြတယ်တချို့မှမမှန်ကိုပြစ်ပယ်လူတော့လူတွေပဲနေလာခဲ့တဲ့ပုံစံခွဲရဲ့အချူပြစ်တွေပဲအလုံးတော့ပေသူလိမ့်မလေတချို့ကကိုပဲကိုပဲကြည့်တယ်တချို့ကများတွက်ဆိုအသိရှိတယ်တချို့ကြောင့်မမှန်ဝေခွဲမြေလူတော့လူတွေပဲတချို့ကအုံနောက်ကိုအသုံးချတယ်တချို့ကနှလုံးသားကိုတံပိုးထားတယ်တချို့ကအရာရာမချင်မရဲနေလူတော့လူတွေပဲdan jaze bozam gote o along on without we be pondere lui que piavi me shindan lage jare horigo bambi te matire ni madolare matido ni mato yeme digo bambi jire တချို့ကမူတီတ
ตะโชกาอุเปกขาทาจาเดตะโชมากิยูนาญ่อลินเยลูโลลูรีเดตะโชกาอัตตากุชวยชาทาเดตะโชกามะด้วยโซอะเตนชีเบตะโชมาเลียงรวยโลอะเซ You make us freeze, man. Thank you. I know second means I freeze with that. But just from me, what I don't see, I pitch go me and me now some by the arrange the what I do. Yeah, my dad. Wow. This is my idea. Wow. Very good, very good. Oh my God. Thank you very much. Benjamin Som. Jesus, ตาบักกันนี่ชิ่นนี่ไล่ไปตัวได้มะมะผู่ชิ่นนี่ไล่ไปตัวอ่ะตูอ่ะไอ้ปักกะอะมะเปล่าเลยตาเยตะลงเลี้ยวพ่นมีรอเอ็นเนี่ยอ้าเนี่ยสู้บีนอกลงจ่ายโค้บีรอโค้ตันนี่เนี่ยสู้ไล่ป่าล่ะไอ้มามะมะผู่อ่ะมะมะเยสู้แล้วชิ่นนี่ไล่ไปมั้ยสู้ไล่ไปตัวอ่ะมะมะผู่อ่ะตาทีนี่อะมะโหลจริงแก่แต่บันเจมินอะมะทีนี่ย่าล่ะเว้ยฮะ တပုတ်လုံးကဒီအမြင့်ဆုံးနေရာကိုတာလေးကဆိုသွားဟာလားတုံးခေါဖော့စတိုနဲ့ဆိုရဲတစ်ခေါဘာလို့ဖွင့်မဆိုရမှာလဲဝိုင်းတော့တာဆိုသွားတာပထမဆုံးခေါဖွင့်ပြီဆိုရဲအဲ့မှာနှလုံးသားကိုထိတာပဲတာတီထွင်တယ်ဖန်တီးတယ်ထုတ်လုပ်တယ်တစ်ချင်းစလုံးတိုင်းစလုံးတိုင်းမှာတာခံစားတတ်ဝင်ပြီဆိုတာကိုလဲ ติနေတယ်မြင်နေတယ်မြင်နေရတယ်အဲ့ဒါတက်တည်တယ်ပဲလေအဲပေါ်ဖော်မန့်လိုတာပေါ့လောက်ယူတဲ့ပေါ်ဖော်မန့်နဲ့ဆိုလို့မှအလိုလိုဖြစ်လာတဲ့ပေါ်ဖော်မန့်နှစ်ခုမှာဘယ်ဟာပို့ပြီးတော့တန်ဖိုးရှိရတယ်လဲပရိသတ်ကတကယ်ယင်နဲ့နေ့မျောမှာဆိုပြီးတော့မှဖြစ်လာတဲ့ပေါ်ဖော်မန့်ကိုပရိသတ်ကအနှစ်ချိုက်ဆုံးပဲဒီနေ့သားအဲ့ဒီပေါ်ဖော်မန့်ပါပါတာလေဂျင်းနဲ့ခုံယူတယ်သားကျေ
အမလည်းကျေးဇူးတင်ပါတယ်။ဟောကျေးဇူးတင်ပါတယ်။ Okay, Matthew ပြောပြပါဦးဗျာ။ဘာမှမပြောရရင်ရလား။ရပါတယ်။နားထောင်ကျင်သေးလား။ဟုတ်နားထောင်ကျင်နေပြ။အဲ့တော့အမဟိုပြီးခဲ့တဲ့ဘက်ကရှိနေလိုက်လိုက်ရဂျူနတ်အောင်လို့ဒါဒီတစ်ခေါက်ဖွင့်ဆိုပြီးတာတကယ်ပဲကျေးဇူးတင်တယ်။ဆိုအရမ်းမိုက်တယ်အဲ့ဒီနေရာမှာမမကိုထိသွားတာပဲမမမစိုးမစိုးရင်နေတာအဲ့လိုမျိုးဆိုတာခုနပြောသွားတယ်ဒီတချင်က artist ရှစ်ယောက်ဆိုထားဟလားဟုတ်တယ်ဗျ group song လို့ဆိုထားနော်ဟုတ်အဲ့တော့တယောက်တည်းဆိုပြပြီးရဲ့ခါကျတော့ခြိချသွားတာလားစရာနော်စရာနော်တာကိုပိုင်းပုံစံကိုပိုင်းအတန်းနဲ့ဒီလိုလုံနိုင်တာအမတကယ်ချီးကျူးတယ်ဂုဏ်ယူတယ်ပြီးတော့ဒါနှစ်ယောက်မရှိမဲ့သူမျိုးဆိုတော့ကျေးဇူးပြုပြီးတော့တံပိုးထားပြီးတော့ကြည်ထားကြပါလို့တာတိထပ်ပို့ပြီးကြီးပွားတိုးတက်အောင်မြင်ပါစေပြည်ရဲ့ဆွေးနွေးပြပါစေခင်ဗျမတခြားပါကမန့်မှပေးရအောင်နော်ဟုတ်ပြီကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ဘောပေးဖို့ပြောအောင်ညီလေးမြန်မာအရေကိုကြီးလျှောက်ပေးနေတဲ့မြန်မာတိုင်းနိုင်ငံလုံးကပြည်သက်နဲ့တကမ္ဘာလုံးကပြည်သက်တွေအနေနဲ့ဗီဂျမင်ဆုံးကိုပုံပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ဗိုလ်ဒီနံပါတ်က777702ဖြစ်ပါတယ်ခင်ဗျာကိုကြိုက်နေတဲ့တဲ့ပြန်ဝင်ဝင်ဗိုလ်ဒီနံပါတ်ကို SMS ပေးပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာအရေရဲ့ official Facebook page မှာဝေရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာဒါကြောင့်ဗီဂျမင်ဆုံးကိုကြိုက်နေတယ်လို့ပုံပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ဗိုလ်ဒီနံပါတ်က777702ဖြစ်ပါတယ်ခင်ဗျာနောက်ထပ်ဘသူကဘယ်တချင်းနဲ့တီးဆိုရှင်မြိုင်လဲဆိုတာကြည့်လိုက်အောင်လားခင်ဗျာ။ကိုအဖြစ်စေတော့အကျိုးပြုတဲ့ချင်းများတီးဆိုရှင်ပြိုင်မှုမှာကျွန်တော်ရှင်ပြိုင်မဲ့တချင်းလေးကတော့ကဘာငင်းချင်းချမ်းမာစေဆိုတဲ့တချင်းလေးဖြစ်ပါတယ်။ DAD ဆိုကတော့ဆရာထွေးရင်ဖြစ်ပါတယ်။ကျွန်တော်ဒီတချင်းလေးရတဲ့ပုံမှာအရင်ပဲခြေနဲ့ပါတယ်။တချင်းလေးစူးကြည့်တိုင်းတချင်းမှာကိုကိုတိုင်းတော့တကယ်ဟိုခွာဖြစ်တယ်ပေါ့နော်ဒီအချင်းလေးရလဲဟိုကဘာကြီးကိုမြစ်တာပို့တဲ့အချင်းလေးဖြစ်တယ်အနားထောင်သူတွေတိုင်းလဲဟိုနားထောင်လိုက်ရတဲ့စာသားတွေအပေါ်မှာဟိုအကောင်းဆုံးတီးဆောက်နိုင်မယ်လို့လဲယုံကြည်ပါတယ်လို့ဒါကြောင့်မို့အကောင်းဆုံးတီးဆိုရှင်ပြန်တော့မယ်ဒီတစ်ပတ်ကျွန်တော်တို့ပြင်ရမှာကတချင်းနှစ်ပုတ်ပေါ့နော်အဓိကပေါ့နော်ကျွန်တော်တချင်းကအစိမ်းကြီးပေါ့နော်အဲ့တော့စာသားကိုမမအောင်အဓိကမှန်ရမယ်ကြက်ရမယ်စာသားကြက်တာအချိန်တော်တော်ပေးရတယ်ပြီးတော့ကျွန်တော်စာသားပေါ်အရင်ဆက်လိုက်တော့ခံစားတတ်ဖို့ကအားနည်းသွားပြန်ရောအဲ့ဆိုတော့အဲ့နှစ်ခုကိုကျွန်တော်ဘယ်လန့်ဖြစ်အောင်ချိန်ကြီးရမှာချိန်ကြီးနိုင်မှာပဲတောင်းပန်တဲ့တန်ဆက်မှုဖြစ်မယ်လို့ထင်တယ်အဲ့ဆိုတော့အခက်အခဲကတော့စာသားကြက်ဖို့ရယ်ခံစားတတ်ဖို့အားထည့်ဖို့ရယ်ပေါ့ဟုတ်အဲ့နှစ်ခုချက်ကျေးဇူးတင်နေဒီဆက်ရှင်ပြိုင်တဲ့အပတ်မှာပေါ့နော်အဲကျွန်တော်ဒီတချင်းလေးရတဲ့အတွက်အရင်ပဲဝမ်းသာတယ်ကျွန်တော်ကိုအခုလို wild card ဝင်တာအဖြစ်ရုံးရုံးချီချီနဲ့ရွေးချယ်ပြီးတဲ့အပေါ်မှာကျွန်တော်အကောင်းဆုံးကြိုးစားသွားပါမယ်အဲကျွန်တော်ဒီနိုင်ငံလုံးကနေပြီးတော့ရွေးချယ်သွားတဲ့ရွေးချယ်ပြီးတဲ့ကျွန်တော်ရဲ့ကျေးဇူးရှင်တွေအားလုံးကိုဒီနေ့ကျေးဇူးအများကြီးတင်ပါတယ်
Thank you. Thank you, George. Jesus, tomorrow. Now, today, this evening, we are going to be praying for you. Jesus, tomorrow, สุขภาพยาบิยอเปลี่ยนขึ้นยาเลยตาในไล่ผัดเดโจ้ซาบิยอเลยสู้ไหนหนาวตุยยาเลยอะคู่ดีตะเชิญเลยมาเลยอะมาตากูจี้บิยอตะโบจ่าละบาเลยสรต้องญานก้าวหนาวตะโบจ่าอะมาเราตาหลุญานไม่ก้าวดีตะเชิญโอ้อะมาเยญีมางาหยอกบ่เนาะอะเจ้าสุมักก็ไม่มีส่งเตมางาหยอกเปลี่ยนสู้เกบุเด มารุเยเดอะไฟว์ชูมาสู้บู้สู้บิยะลิจัดจ่าละจัดจ่ายัวเรียวเลยลูกไอ้ตะชินซาตาอะลิคู่เนี่ยตะคู่คัสซินซินลิดาแมอะเดบเบอร์ดิอะเป่เบลิม้าลุไม่อยากอูสรอ่แม่เอ็มไมเนี่ยปวยตาปี้ตัวอะมะสู้มะแม่มีอูอะคู่ออกกะไลท์ซูเนี่ยมามารุเมสมองลิอ่ะสู้ตัวดาแม่ญานละก้าวเนี่ยต่อไลท์ตาน้าบะเลจิงเอ็ดตุยตองสู้นี่ยูยูไม่สู้บลูสู้ไลท์ตาบลูสู้ไลท์ตายันสู้บิย ชิงเงินทุกที่สุนีเฮ้ยเขาเด่นตั้งสุนีมาเลยตั้งแต่ลงชื่อเลยว่าตุสุราเลยยูยูมโหตั้งสุนีแม้ตั้งต้นเลยเนี่ยสุดอะไรมองเลยเชื่อใจเฮ้ยต่อรอดเชื่อใจอาจารย์พี่ว่าปริตัสุราตุรุอนุปัญญาเชนเนอร์เลยต่อเลยเชื่อเลยโจซาเลยเชื่อเลยเว้ยไอ้ลมโยตุเรียมามองเลยป่าเลยกงยูป่าเลยจริงๆมาเลยมาสิมาบอกจริงๆมาเลยมาพี่ แกดีซิงเนี่ยไทยแต่เนี่ยตาลิโอดีนี่จะขาดเปลี่ยนด้วยอ่ะเราคงอยู่เสียกองเลยดีซิงมองมาเอาเต้าป่าหนีเลยดูเสียอ่ะจริงๆมาเลยเอาเถอะ
ပြောရဲဟုတ်ရမ်းပြောရတယ်အေးအတန်ခွန်ကလည်းအပြည့်နားလိုက်ရတဲ့ခါကျတော့အတန်ပို့ပြီးတော့တော့မှပြည့်ဝလာသေးတယ်ဟုတ်လားမမတော့ပထမတပုတ်ထက်ဒီတပုတ်ကိုဆိုတဲ့နေရာမှာပို့ပြီးတော့မောင်လေးကအစိကတ်တယ်လို့မမကပို့ထင်တယ်မမကိုပို့ပြီးတော့မှဒီတပုတ်မှာပို့ပြီးဆွဲဆောင်နိုင်တာကိုတွေ့ရတယ်ဆိုဒီပုတ်မှာအတန်လေးရတယ်ပွင့်စီအာပြီးတော့အဲ့လိုမျိုးလေးအာအရန်တောက်ပပြီးတော့ထွက်နေတာမျိုးတွေ့ရတယ်ပြီးတော့အရန်လည်းပေါ့ပါလွတ်လပ်ပြီးတော့ခြေနှက်ပြီးတော့ပျော်ရွှင်ပြီးတော့ဆိုရဲဟာမျိုးအဆုံးလေးနေနားမှာဆိုလို့ရိုက်ရိုက်ဟာလားအဲ့လိုဆိုသွားအတန်ကွန်ဂျောစတိုင်လားဟာလားအဲ့လိုလေးဆိုလို့ရှိရင်တချင်းမှာအသက်ကလေးထပ်ထည့်လိုက်တဲ့လိုမျိုးလေးဖြစ်တယ်ဆိုတော့အရန်မိုက်တယ်မောင်လေးဒီထက်ပိုပြီးတော့တိုးတက်အောင်မြင်ပါစေကျေးဇူးများတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဦးလက်ပြောပြပါဦးဗျตาတခုမေးခြင်းလို့လေไอ้ white card เนี่ยပတ်သက်ပြီးတော့ตาကဝင်နာဖြစ်ပြီးတော့ပြန်ရောက်လာတဲ့အချိန်မှာตาတိတိချင်းမှာဘယ်လိုခံစားရလဲလို့တိတိချင်းမှာဘယ်လိုခံစားရလဲဆိုတော့အဲပထမဆုံးကကျွန်တော်ပေးတဲ့ဟိုကျွန်တော်ဖုတ်ပေးတယ်ကျွန်တော်ယေရှုရှင်ကိုယုံမြင်တယ်ဗောနော်ဟိုကျွန်တော်ဒီလောက်ထိပဲယုံကြည်ပေးရသလားကျွန်တော်ဒီလောက်ထိပဲအရန်ချစ်ပေးရသလားဆိုပြီးမှစိတ်ထဲမှာအရန်ပီတိဖြစ်ပါတယ်လို့တကယ်လဲဝမ်းသာပါတယ်ကျွန်တော်ပြုံးမပြတ်တက်လောက်အောင်လဲကျေးဇူးတင်ပြီးပါတယ်လို့အခါကျရင်လောကကြီးကဒီတကားတော့ငါနဲ့မဆိုင်ဘူးငါ့အတွက်ပိတ်သွားတယ်လို့ငါဝင်လို့မရဘူးလို့ဆုံးဖြတ်ပြီးလူသားတယောက်အနေနဲ့ခံစားပြီးတော့လှည့်ပြန်မလို့လို့တော့မှတခါဖျားရှင်ကထပ်ဖွင့်ပေးလိုက်တယ်။ဆိုတော့ကိုရောမမြင်တာတွေကိုလမ်းဖွင့်ပေးတဲ့ဖျားရှင်ကရှိရလေ။အဲဒါမဲ့တကယ်ဇွဲကောင်းပြီးတကယ်ချစ်တဲ့လူကိုပဲသူကဖွင့်ပေးတာ။နာမည်ကြီးရင်ရုံတက်တက်နဲ့ဆယ်လီဖြည့်ရုံတက်တက်ကောင်လောက်စိတ်လို့တော့သူကတကားဖွင့်ပေးမှာမဟုတ်ဘူး။အဲ့တော့မင်းရဲ့နှလုံးသားဟာမင်းအမှုပညာကိုမင်းတကယ်ချစ်မှန်းသိရတဲ့အတွက်တကားပြန်ဖွင့်ပေးလိုက်တာ voting အားဖြင့်ဖះရှင်အားဖြင့်မင်းဒီကိုပြန်ရောက်လာတာပဲဒီ ground ကမင်းနဲ့တန်တယ်လို့ပြောလို့ရတာပေါ့you must be here tonight နော်အဲ့ကြောင့်ဒီသင်းလေးနဲ့ပတ်သက်ပြီးပြောရမယ့် command ကတော့ very bouncyvery bouncy ဖြစ်တယ်ဆိုတဲ့ပုံမှာနောက်ပြီးတော့ relax လည်းဖြစ်တယ်เนาะနောက်ပြီးတော့ moody လည်းဖြစ်တယ်အရမ်းလိုက်တယ် wow ကျေးဇူးတင်ပါတယ်ကျေးဇူးပါနားနေကျေးဇူးတင်ပါတယ်ဘောဘေးကိုပြောင်းညီလေးမြန်မာရေကိုကြီးချွတ်ပေးနေတဲ့မြန်မာတိုင်းနိုင်ငံလုံးကပြည်သက်နေဒီကမ္ဘာလုံးကပြည်သက်တွေနေနေတန်ခွန်ချောက်ကိုပို့ပေးခြင်းနေဆိုလို့ရှိရင်တော့သူ့ရဲ့ voting number က77704ဖြစ်ပါတယ်ခင်ဗျာကိုချိတ်နေတဲ့ပြည်ခုံးရဲ့ဗိုလ်ဒီနံပါတ်ကို SMS ပေးပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာအတဲရဲ့ official Facebook page မှာဝေရောက်ကြည့်ရှုနိုင်ပါ रे ခင်ဗျာ။ဒါကြောင့်တန်ခွန်ကျော်ကိုဗိုလ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့သူ့ရဲ့ဗိုလ်ဒီနံပါတ်က77704ဖြစ်ပါ रे ခင်ဗျာ။ခဏနေကျွန်တော်တို့ပြန်လာခဲ့ပါမယ်ခင်ဗျာ။မြန်မာရေးစီစဉ်ဖို့တရားထုတ်လင်းမှုကနေမှပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခုဆိုလို့ရှိရင်တော့ရုပ်ရှင်ဇဝင်ဒေသချင်းများ ਨੇ စိတ်ကွန်အပြည့်စင်မဲ့အချို့ပြုတ်တချင်းများရဲ့တီဆူရှင်ပြိုင်မှုပြီးဆုံးခဲ့ပါပြီခင်ဗျာအားလုံးလည်းသဘောကျမယ်လို့ယုံကြည်ပါရခင်ဗျာပြည်သက်တွေအနေနဲ့လည်းဒီပြိုင်ပွဲဝင်နေတဲ့ကနေမှပုံပေးမဲ့သူကိုရွေးချယ်ပြီးတော့ပြီဆိုတော့အခုပုံပေးရမယ့်ပုံစံလေးကိုထပ်မံပြောပြပေးကြပါရခင်ဗျာဒီပြိုင်ပွဲဝင်၅ဦးတည်းကကိုချိုင်းနေတဲ့ပြိုင်ပွဲဝင်ဗိုလ်တင်နံပါတ်ကိုကျိုင်းနေပြီးတော့ SMS ပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ MPD Oridu MyDay ဖုန်းများနဲ့ပို့ပေးရမှာဖြစ်ပါတယ်ခင်ဗျာ Web based voting system အနေနဲ့ကတော့ MPD အသုံးပြုသူတွေအတွက်ကတော့ mmidvote.com Oridu အသုံးပြုသူတွေအတွက်ကတော့ mmidsvote.com MyDay အသုံးပြုသူတွေအတွက် mmidsivvote.com တို့ပဲဖြစ်ပါတယ်ခင်ဗျာ online ကနေ mobile banking တွေကိုအသုံးပြုပြီးတော့ပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ mmidonlinevote.com ပဲဖြစ်ပါတယ်ခင်ဗျာဒီပါရောက်နေတဲ့မြန်မာ idol chip ပြည်သက်တွေအတွက်ကတော့ပို့ပေးခြင်းနဲ့ဆိုလို့ရှိရင် mmidglobal.com ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ပို့ပေးရမယ့်အချက်အလက်အတိအကျကိုမြန်မာ idol ရဲ့ official facebook page မှာ
ဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာမြန်မာအရအစီအစဉ်ရဂျိုင်ဘဝင်တွေကနောက်တစ်ဆင့်တက်ရောက်ဖို့ဆိုတာဗိုလ်တင်ရေအတွက်အနှင်းများပေါ်မူတည်ပြီးတော့ဆုံးဖြတ်တာဖြစ်တာကြောင့်ကိုချိတ်နေတဲ့ဂျိုင်ဘဝင်ကိုဒီပြိုင်ပွဲကနေနောက်တစ်ဆင့်တက်စေခြင်းနဲ့ဆိုလို့ရှိရင်တော့ဖုတ်ပေးဖို့လိုအပ်ပါတယ်ခင်ဗျာအခုဆိုလို့ရှိရင်တော့ပြိုင်ပွဲဝင်9ဦးရဲ့ဒီကနေ့ဒီဆိုရှင်မြိုင်ခဲ့တဲ့ပုံရိပ်တွေကိုပြန်လည်ခန်းစားလိုက်အောင်လားခင်ဗျာသာသဖြင့်တော့မအချစ်ပူဒီညာအပြစ်ဆုံးမဲ့လားလေအလောင်းတွေရင်နေဝဲထွက်တော့ပေကြာရင်ခရကြည်ရဲ့ဝေးမာကူလေစူပါလေကွယ်သာသဖြင့်အချစ်ဦးမြေရုံးရင်me
신단 라게 자리 허리가 밤이지 마티네 니 마돌라리 마티도네 마도 예미 디가 밤이지래 โอเคครับครับอะคูโกจ้ายเนี่ยตะซงเปลี่ยนไปဝင်ကိုဗိုလ်ပေးနိုင်မှုအတွက်3 ရေဗိုလ်တင်နံပါတ်ကလေးတွေကိုပြန်ပြောပြပေးပါမယ်ခင်ဗျဗိုလ်တင်နံပါတ် 7 7 7 0 2ဘယ်ဂျမင်ဆောင်ဗိုလ်တင်နံပါတ် 7 7 7 0 8အက်စတာဗိုလ်တင်နံပါတ် 7 7 7 10 ဘူလာ Voting number 777 11အမြောက်ပြူတို့ပဲဖြစ်ပါတယ်ခင်ဗျာ။ပေါ်ပေးရမယ့်ပုံစံကတော့ဒီနေ့ည8:00ပြီးချင်းချိန်ကနေစပြီးတော့မနက်ဖြန်တောက်ကြနေည6:00အထိပဲဖြစ်ပါတယ်ခင်ဗျာ။ကြိုင်မဝင်တဦးချင်းစီရဲ့ SMS voting နဲ့ online voting တို့ကိုအချိုးကျစီစစ်တွက်ချက်တာဖြစ်လို့ကိုကြိုက်နေတဲ့ပြိုင်ဝင်ကိုနောက်တစ်ဆင့်တက်စီခြင်းနဲ့ဆိုလို့ရှိရင်တော့ပို့ပေးဖို့လိုပါတယ်ခင်ဗျာ။အခုဆိုလို့ရှိရင်တော့ ကိုကြိုက်နေတဲ့ပြိုင်ပွဲဝင်ကိုဗိုလ်ပေးနိုင်မှုအတွက်ဗိုလ်တင်လိုင်းစာဖွင့်လိုက်ပါပဲခင်ဗျာ ပရိသတ်များခင်ဗျာ Channel 9 Wildcat winner နဲ့အတူ Top 4 finalist တွေကဘယ်သူတွေက final တက်သွားမလဲဆိုတာမနှက်ဖြန်တောက်ကြနေည 9:00 မှာထုတ်လွှင့်ပြသမယ် Result Show မှာ ရှင်းကုံစွာနဲ့ကြည့်ရှုရတော့မှာပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်ကိုအားပေးတဲ့ပြိုင်ပွဲဝင်ကို final တက်စီခြင်းနဲ့ဆိုလို့ရှိရင်တော့ဗိုလ်ပေးကြဖို့မမေ့ပါနဲ့ခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ရှိကြောင်းပြောကြရင်းနဲ့ Thank you Mummy Judges Sanya Dr. Andrew Kong Sanya Umyonai Thank you Sia Oga Teacher Tracy Hyper Music Band Acoustic Geda Komiaso Packaging Konitemo Pong Kohanwin Aung Siwa Kobeji Pelue Komiomintan River of Peace Teo Pwene Thank you Harmony Everglades Apweiro Jesu Utuwe Dishichang Pyojaye Ne Thank you all Myanmar Piji Good night Babya